အမေရိကရဲ့ပထမဆုံးလူမဲသမရဖြစ်ခဲ့တဲ့ဘရာရ်အိုဘားမားရဲ့ဇနီးဖြစ်သူမီရှယ်အိုဘားမားကခေမွန်ဖြစ်သူဟာအမေရိကန်နိုင်ငံသားစစ်မှန်ခြင်းရှိမရှိမေးခွန်းထုတ်ခဲ့တဲ့လက်ရှိသမရတော်နယ်ထရန်ကိုဘယ်တော့မှခွင့်လွှတ်မှာမဟုတ်ကြောင်းနဲ့ထရန်ရဲ့အခြားခံမှန်းပြောဆိုသူတွေဟာမိမိတို့ရဲ့မိသားစုကိုအန္တရာယ်ဖြစ်စေခဲ့တယ်လို့စက်ဝင်ကြစားစောက်မျောနေကြတဲ့သူရဲ့ကိုယ်တွေးမှတ်တမ်းစာအုပ်မှရေးသားခဲ့ပါတယ်။ဒါအပြင်2016ခုနှစ်သမရရွေးကောက်ပွဲမှာအရေးချင်းပြေးမိတဲ့အမျိုးသမီးကိုယ်စားလှယ်လောင်းဟီလာရီကလင်တန်ထက်အမျိုးသမီးမုန်ဒီသူထရန်ကိုအမေရိကအမျိုးသမီးအများပြားက ပေးခဲ့ကြတာကိုအံ့အားသင့်မိတယ်လို့လဲမီရှယ်အိုဘားမားကရေးသားခဲ့ပါဗါးနိုဝင်ဘာလ7ရက်နေ့မှာစတင်ရောင်းချမဲ့ဘီကင်းစာအုပ်အတွက်အသက်54နှစ်အရွယ်ရှိမီရှယ်အိုဘားမားဟာမိ쇠ရီဖြစ်သူအော်ပရာဝင်းဖရီးနဲ့ RC Weather Spone တို့လိုမျိုးကြော်ကြားသူတွေနဲ့အတူစာအုပ်အရောင်းမြှင့်တင်ဖို့မျိုးများစွာကိုခရီးထွက်မှာဖြစ်ပါတယ်။အပြည့်အဝမခန့်ရဘဲအမျိုးသမီးတွေကိုမတော်တတောကင်ထွယ်နိုင်တယ်လို့ try ရဲ့လေလုံထွားမှုကိုမှတ်တမ်းတင်ထားတဲ့အတပိုင်းကြောင့်ဒေါသအလွန်ထွက်ခဲ့တယ်လို့မီရှယ်အိုဘားမားကပြောကြားခဲ့ပါတယ်။